ရန်ကုန်မြို့တော်စီပင်ဥပဒေအရအများပြည်သူဆိုင်ရာလမ်းပေါ်မှာဈေးဆိုင်တွေဖွင့်လှစ်ပါကငွေကျပ်၅သိန်းအထိတန်းဆောင်ရမယ်ဆိုတာကိုအသိပညာပေးမှုအားနဲ့နေပါသေးတယ်ရန်နိုင်စော်ဝင်းကသတင်းပေးပို့ထားပါတယ်ရှင်လမ်းမှာဈေးဆိုင်ဖွင့်လှစ်သူတွေကိုတန်းချင်းငွေတိုးမြင့်ကောက်ခံတာနဲ့ပတ်သက်ပြီးအသိပညာပေးလုပ်ငန်းတွေကိုစက်တင်ဘာလအထိလှုပ်ဆောင်နေတယ်လို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီကပြောဆိုထားပါတယ်ဒါပေမဲ့အောက်ခြေဈေးတွေအနေနဲ့ဒီဥပဒေအရပေးဆောင်ရမယ်တန်းချင်းတွေကိုမသိရှိတဲ့သူတွေရှိလို့ပညာပေးလုပ်ငန်းတွေကိုလှုပ်ဆောင်သွားတာတွေကိုလည်းမသိဘူးလို့ပြောပါတယ်ကြတော့ကြလုံးလုံးတော့မတော်ကဲသေးပါဘူးခင်ဗျာရှေ့လျှောက်ဈေးတွေနာမည်ဈေးတွေရှင်းမယ်ဆိုရင်အားတော့ရတာပေါ့စားဝင်နေရတဲ့ကူကစားဝင်နေရရောင်းဝယ်ရတဲ့နေတဲ့အတိုင်းပဲပါတယ်ငါမိရနဲ့ငါရင်းဆိုကျွန်တော်ဟိုဘက်ကြီးရောင်းတာတော့ဒီဘန်းဖန်းဝန်ဒီဘန်းပြန်မရဘူးတွေးလည်းမရတော့အတီရောဘန်းရောအကုန်ဆုံးမယ်နမတိသေးဘူးအဲ့လောက်ရှိတော့မတိသေးဘူးတော့အဲ့ဒါကြောင့်တော့ဒီလမ်းမအားနဲ့မမြောင်းလေလမ်းကြားတန်းနဲ့ပဲဝင်ရောင်းတော့အဲ့လိုပညာပေးကာလတက်မှတ်ချက်အရစနေဘာလအထိတက်မှတ်ထားပြီးတော့အော်တိုဘတ်တရက်နေ့ကနေစပြီးအရေးကြီးမှုတွေလောက်ဆောင်တော့မှာဖြစ်ပါတယ်ရန်ကုန်ရဲစိုးရွားအဖွဲ့အနေနဲ့စီပင်ဝန်ထမ်းတွေကိုဥပဒေအသင့်နဲ့ပတ်သက်ပြီးတင်တန်းပေးတာပဲလောက်ဆောင်နေပါတယ်ဒဏ်ငွေတွေကိုတိုးပြင်ထားတယ်တော့ဒီဥပဒေမှာကထူးထူးခြားခြားအနေနဲ့ဒဏ်ငွေအပြင်တချို့ပုံမှန်တွေမှာထောင်ဒဏ်တွေကိုပါပြဋ္ဌာန်းတာရှိတယ်ဟိုထောင်ဒဏ်ပြဋ္ဌာန်းတာဆိုတာကတော့ပြည်သူကိုနစ်နာစေလိုတဲ့သဘောတော့မဟုတ်ပါဘူးတိုးတော်လဲဘသူပဲဖြစ်ဖြစ်တိတိကျကျပြင်းပြင်းထန်ထန်တတ်မှတ်ထားတဲ့ကန့်သက်ချက်တွေရှိမှဥပဒေပေါင်းအတွင်းမှာလိုက်နာနိုင်တိုင်မှာဖြစ်တဲ့အတွက်ကြောင့်ထောင်လံကိုထည့်သွင်းပြဋ္ဌာန်းထားတာပဲဖြစ်တယ်အများပြည်သူနဲ့တက်ဆိုင်တဲ့လန္ဒရာတွေမှာဈေးဆိုင်ဆက်လုပ်တာတွေနဲ့ကွန်ပျူစီထားရှိတာတွေကိုငွေကြေးဒဏ်ငွေတသိန်းကနေ၅သိန်းအထိတန်ကြီးတက်မှတ်တော့မှာဖြစ်ပါတယ်အစ်စ်ပြဋ္ဌာန်းလိုက်တဲ့ရန်ကုန်မြို့တော်စီပင်သားရေးဥပဒေပါတော်နဲ့တော့ပိုင်ခွင့်ပြည်မှုပြည်တံတွေကိုစီပေါ်မှာနေတည်ရှိအောင်ရှင်းလင်းပွဲတွေပြုလုပ်နေတာပဲလည်းရှိပါတယ်ဥပဒေပါပြည်မှုပြည်တံတွေကိုအများပြည်သူသိရှိဖို့အတွက်စီပေါ်ဝန်ထမ်းတွေကနေတဆင့်တက်ဆိုင်ရာမြို့နယ်အလိုက်အသိပညာပေးကမ်ပိန်းတွေဟောပြောတာပဲပြုလုပ်တော့မှာဖြစ်ပါတယ်ကျွန်တော်ကတော့ရန်နိုင်ဇော်ဝင်ပါ